ဆိုရင်ယောဂကဆိုးနဲ့နိုင်ငံရေးအခြေအနေတွေကြောင့်အဆဆရေရခက်ခဲနေတဲ့အချိန်မှာဒီလိုကာလမှာဆုံးဖြတ်ခံလေလွင်ခွေးလေးတွေဘယ်လိုရှိနေမယ်ဆိုတာကိုတွေးမိကြပါရဲ့လားပါရှင်မရှိတဲ့ခွေးလေးတစ်ကောင်ဟာအသက်ရှင်နေထိုင်ဖို့တော်တော်ကိုယုံကံစူးစမ်းကြရပါတယ်လူတွေကားတွေရဲ့အန္တရာယ်အပြင်လူတွေအပေါ်ကိုအန္တရာယ်မကြားဖို့အတွက်သူတို့ကိုကြိုတင်ရှင်းလင်းတုတ်တင်တဲ့အခြေမျိုးတွေဟာသူတို့အတွက်တကယ်ငြိရဲပါသူတို့အပေါ်စာနာတနာတဲ့သူတွေကတော့သူတို့ကိုတီးတန့်ထားပြီးစောင့်ရှောက်မွေးမြူဖို့ကြိုးစားပေးကြပါတယ်ဒီလိုနေရာတွေထဲကတစ်ခုဖြစ်တဲ့မော်ဘီမြို့နယ်ထဲကဂေယုနာရှင်ဂေဟာမှာတော့ခွေးလေးတွေကိုပြုစုစောင့်ရှောက်ဖို့အခက်အခဲဆုံးကာလဖြစ်တယ်လို့ဆိုပါတယ်အခုကတော့အခက်အခဲဆုံးကာလပါမနစ်ကတည်းကဒီနှစ်ပို့ပြီးတော့ခက်ခဲပါတယ်အလှငွေလည်းရတာနေရွဲ့အတဲ့ကြောင့်ကလေးတွေကိုတနေ့တနက်နတ်မှန်ရွေးဖို့အတော်လေးရုန်းကန်နေရပါရဲ့ရှင်ကုံစင်းနှုံးလေးတွေကလည်းအရန်တက်လာတဲ့အတွက်ကြောင့်ခက်ခဲပြီးများစွာနဲ့ကြုံတွေ့နေရပါရဲ့ရှင်ယူနာရှင်ကရာကို2018ဖေဖော်ဝါရီလကစတင်ခဲ့တာပါကိုကိုရမဲ့နေရမရှိသနာစရာဒုက္ခအတိရောက်နေတဲ့ကလေးလေးတွေအတွက်နေရာတနေရာလိုအပ်လာလို့ခြံဦးစီးမဲ့သူကိုကျမကဒီခြံလေးကိုဝယ်ပေးဖြစ်ခဲ့တာပါအခုတော့ကျမကိုယ်တိုင် management ဘိုင်းကိုရာဂိုင်းလုံးကြီးတာဝန်ယူနေပါတယ်ဒီကေဟာမှာစွန့်ပစ်ခံလေလွင်ခွေးလေးတွေကိုကယ်ဆယ်ထားတာကြောင့်တချို့ကိုဆိုရင်စေဝါကုသပြီးတော့ဂေးဆိုင်ပေးနေရတာလည်းရှိပါတယ်ယူနာရှင်ကရာမှာကယ်ဆယ်ထားတဲ့တိအမျိုးစားလေးတွေကတော့ဗမာခွေးတွေများပါတယ်။ကာတိုက်ခံရတဲ့ကလေးတွေ၊နေမကောင်း၊ကင်ဆာဖြစ်နေတဲ့ကလေးတွေ၊ဒုက္ခိတဖြစ်နေတဲ့ကလေးတွေ၊ရက်ွက်မှာအသက်ခံရမယ်ဆိုတဲ့ကလေးတွေကိုကယ်တင်ထားတာဖြစ်ပါတယ်။အမွှေးရှည်လေးတွေကတော့သခင်တွေကအကြောင်းမျိုးမျိုးကြောင့်လာစဉ်ထောက်ပံ့ပေးပြီးအပ်ထားတဲ့ကလေးတွေရှိပါတယ်။အကြောင်းမျိုးမျိုးကြောင့်ဆက်မပေးနိုင်တော့တဲ့သခင်တွေလည်းရှိပါတယ်ယူနာရှင်ကရာမှာအာဟုလေးတွေအလုံးအကောင်ကြီး250ရှိပါရဲ့ရှင်လက်ရှိမှာတော့စွန့်ပစ်ခံခွေးကောင်ကြီး250ရှိနေတာကြောင့်ခြံထဲမှာနောက်ထပ်တိုးပွားမလာစေဖို့အတွက်မျိုးဆက်ချဖို့ကိုလည်းကြိုးစားစီစဉ်ရတယ်လို့တည်ထောင်သူကပြောပါတယ်တစ်နှစ်တစ်ခါခွေးယူကာဝယ်စီနဲ့6မျိုးဆက်ဒါမှမဟုတ်5မျိုးဆက်ကာဂွေစီကိုတချံတုံးကိုထိုးပြရပါတယ်။သားမျိုးဆက်ချဖို့အတွက်လည်းစူးစမ်းပြီးတော့လုပ်နိုင်သလောက်လုပ်ပေးနေပါတယ်။တချံတုံးကိုလုပ်ဖို့အတွက်ကတော့အခုချိန်မှအခက်အခဲတွေရှိနေသေးပါ။ယူနာရှင်ကီယာကကလေးတွေအတွက်အစားအစာကတော့ဆန်ငတံပိုက်သားသို့မဟုတ်ကြက်လေကောင်ကြက်လေပင်အစာကြောင့်ကြက်ဥရောကိုရောမွေချက်ပြီးတော့နေတိုင်းတနေ့တနက်ပဲကျွေးနိုင်ပါရဲ့ရှင်တနက်စာကိုအဝကျွေးပါရဲ့အစာကြောက်တောင်ခုတလောဈေးရည်ကြီးလို့နေတိုင်းမစားတဲ့နေလီညာလေးရှိပါရဲ့ရှင်ဂိယနာရှင်ကေဟာရဲ့တနေ့ကုန်ကျစရိတ်ကတော့3-3 ခွဲလောက်ရှိပါတယ်ကလေးမြအစာအာဟာရထင်းမီဝန်တန်းစရိတ်စသည့်ဖြင့်အနည်းဆုံးသိန်း40မှ45သိန်းအောက်ထက်လိုအပ်ပါတယ်ရှင်နေ့စဉ်နဲ့အမျှကုန်စည်နှုန်းတွေကြီးလာတဲ့အတွက်ကုန်ကျစရိတ်ကလည်းတက်လာပါတယ်သိန်း40 45သိန်းဆိုတာအောက်ထက်လိုအပ်ချက်ပါရှင်ဒီနေ့မှအစာအာဟာရသမင်းကိုအဝါတစ်ခါပဲကျွေးနိုင်ပါတယ်ရှင်လာလူတဲ့သူတွေလိုအပ်နေသလိုလာရောက်ကြဖို့ကိုလည်းဖိတ်ခေါ်ကြိုးဆိုတယ်လို့သူကဆိုပါတယ်ပုံမှန်လူရှင်ကတော့ပြောရခဲ့ပါတယ်လဆင်လူရှင်လည်းရှိသလိုတချို့လူရှင်တွေကတော့လချားလေးပြီးပြီးပြကြပါတယ်ရှင်ဒီချစ်သူများစုပေါင်းအားနဲ့ဝိုင်းဝန်းကူညီစေခြင်းပါတယ်ဗိုလန်တီယာများကိုလည်းဖိတ်ခေါ်ခြင်းပါတယ်ခြံကိုလာလေပါကလေးတွေကိုလာကြည့်ပါကလေးတွေကအရန်ချစ်ဖို့ကောင်းပါတယ်တနာစရာလည်းကောင်းပါတယ်ဝမ်းသာအားရနဲ့ကြိုဆိုမှာဖြစ်ပါတယ်လေးတွေလေးတွေတက်တန်းစီနေသွားဖို့ကုညီပံဖို့လူရန်ပြကြပါရှင်မေတ္တာရက်ခံပါ၏လူရှင်များကိုဖိတ်ခေါ်ပါစေလောက်ကန်စားတောက်နိုင်တဲ့သူတွေအတွက်တောင်မှခက်ခဲနေတဲ့ဒီကာလကြီးမှာ
လူလူစုပြစ်ခံခွေးလေးတွေအတွက်ပိုပြီးခက်ခဲနေကြမယ်ဆိုတာပြောစရာမလိုအောင်ပဲဖြစ်ပါလိမ့်မယ်ဒီတိကီဟာကိုတိချစ်သူတွေသွားကြမယ်ဆိုရင်မော်ဘီမြို့နယ်လေတဝင်းရှမ်းကုန်းရွာသူခိတာလန်းရမကျွန်းဓမ္မရိတ်တာအနီးဖြစ်ပါတယ်